ချင်းဆိုတာဟာအတော်ကိုဈေးကြီးတယ်လို့အစိုးရဖြူဖြူကြော်သိန်းကပြောကြားလိုက်ပါတယ်။လွန်ခဲ့တဲ့ရှင်းနှစ်2015ခုနှစ်ဧပြီလကထွက်ရှိခဲ့တဲ့စစ်ဆိုတဲ့ငြိမ်းချမ်းရေးတခြင်းဟာသူမဖြော်ပြမဲ့ပွဲတွေမှာမဆိုးဘူးအထီတားမြစ်ခံရတယ်လို့သူမကိုငှားတဲ့ပွဲတွေမှာလည်းမဆိုးဘူးအထီရာဇသံပေးခံရတဲ့မျိုးရှိခဲ့ဘူးတယ်လို့ဆိုပါတယ်။ဒါပြင်တချင်းဆိုပြိုင်ပွဲတွေမှာလည်းစစ်ဆိုတဲ့တချင်းနဲ့ပြိုင်ခွင့်မပြုတဲ့ TV channel တွေလည်းရှိပြီးဒီတချင်းထုတ်လို့လို့သူမကိုဂီတလောကကနေ၃နှစ်အတွင်းပျောက်သွားအောင်လုပ်ပြမယ်လို့လည်းချိတ်ချောက်ခံရတာဟာအခုချိန်ထိပဲလို့အစိုးရဖြူဖြူကြော်သိန်းကပြောပါတယ်။2019ခုနှစ်အရသာအစိုးရလက်ထက်မှာတော့စစ်ပွဲတွေဆိုတာဟာတချင်းထဲမှာတော့ရက်ခွင့်မရခဲ့ဘူးလို့သိရပါတယ်။ပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ဆရာနာသိန်းတဲ့အချိန်မှာလဲသူမရဲ့တချင်းတွေနဲ့အတူလွတ်မြောက်ရာကိုထွက်ခဲ့ပြီးတချင်းတွေကိုလွတ်မြောက်ခြင်းလွင့်ပြင်စီပို့ပေးဖို့တန်ဋိဌာန်ချခဲ့တယ်လို့သိရပါဗျ။မကြခင်အချိန်တွင်းကလဲသူမရဲ့တချင်းကိုမိန်းကလေးတဦးကဒရန်ကာဘာတီးထားတာကိုတွေ့ခဲ့ရပြီးအဲ့ဒီမိန်းကလေးကိုတော့တားမြစ်မဲ့သူမရှိတော့တာကြောင့်ကန့်ကောက်နေလို့ဆိုပါတယ်။ဒီမိန်းကလေးဟာစစ်တချင်းကိုမီးလောင်ပြကြလို့စစ်မြေပြင်ဖြစ်သွားတဲ့မြန်မာပြည်ရဲ့တနေရာမှာစစ်ဝင်ဆောင်နဲ့ဒရန်တီးခတ်နေတာဖြစ်ပြီးလွတ်လပ်ခြင်းဟာအတော်ဈေးကြီးတယ်လို့အဆိုတော်ဖြူဖြူကျော်သိန်းကပြောကြားလိုက်တာလည်းဖြစ်ပါတယ်ရှင်။